Hi BB family မိသားစုတွေအားလုံးပဲမင်္ဂလာညနေခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့စက်တင်ဘာလ10ရက်ညပိုင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ရွှေပြောင်းလုံသားမိသားစုဝင်ကလေးငယ်တွေစစ်ဆောင်မိသားစုဝင်ကလေးငယ်တွေပါသူကဥပဒေရှူထောင်ကနေအကြောင်းပြပြီးအဲ့ဒီလို6ရက်တနေ့နဲ့ချိန်ထားနော်အဘအကြီးရဘယ်လိုပြောလဲသူကစစ်မတက်ရဘူးလေအရာကုန်းကနေမှနေပြအဘလူတွေသိချင်းနေမသိချင်းလို့ရွတ်ထားဟုတ်တယ်လူက3000လောက်ရှိတယ်ပြီးရောနဲ့ရောကဘယ်မှာလဲမသိဘူးခေါခေါမှာပါပါအဲ့တော့လက်ရှိချိန်တော့ PSC မှာကျွန်တော်တို့ဥဆောင်ပြီးလုပ်တယ်အဓိကတော့ကျွန်တော်ကနာမည်ခံပြီးလုပ်တယ်เนาะအကဲတခုโอเคကျွန်တော်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်ကိုကြီးရက်ကထိုင်းနိုင်ငံမှာပေါ့နော်မြန်မာတွေကိုတင်းနဲ့စတင်ကြောင်းတစ်ကြောင်းကចောင်းသားထောင်ချီရှိတဲ့ចောင်းပါပေါ့နော်အပိတ်ခံလိုက်ရတဲ့ဆိုသတင်းလေးပေါ့နော်အားလုံးလည်းသိပြီးသားဖြစ်မှာပေါ့နော်အဲ့ဒီចောင်းကိုပြန်လည်ပြီးပေါ့နော်ဒီထိုင်းအစိုးရတွေအနေနဲ့မပိတ်ဖို့ပြန်လည်စဉ်းစားဖို့ပေါ့နော်ပြန်ပြီးတော့တင်ပြတဲ့ចောင်းလေးပေါ့နော်ဒါတော့ကြည့်အောင်တင်းငယ်တွေရဲ့ပညာသင်ကြားရာចောင်းတွေပိတ်ခံရမှုကိုပြန်သုံးသပ်ဖို့ထိုင်းအမတ်တိုက်တွန်းတဲ့သတင်းပြောပြမှာပါမြန်မာရွှေပြောင်းမိသားစုတွေရဲ့ကလေးငယ်တွေအတွက်ဖွင့်လှစ်ပေးထားတဲ့ចောင်းတွေပိတ်ပစ်ရတာနဲ့ပတ်သက်ပြီးလူအခွင့်အရေးရှူတောင်းကနေပါထည့်စင်းစားပေးကြဖို့ထိုင်းလူအဖွဲ့အစည်းကိုလွှတ်တော်အမတ်တအူးကအလေးအနက်တောင်းဆိုလိုက်ပါတယ်ဒီလိုပိတ်ပစ်စေခြင်းဟာမြန်မာကလေးငယ်ပေါင်း2000ကျော်လောက်ရဲ့ပညာသင်ကြားခွင့်ဆုံးရှုံးသွားစေမဲ့တက်ရောက်မှုတွေကိုဖြစ်ပေါ်လာစေနိုင်တယ်လို့ဖဲပါတီရဲ့အမတ်တအူးဖြစ်သူကန်နာဗီဆူယပ်ဆန်ကပြောပါတယ်မကြသေးခင်ကဆူရထာနီခရိုင်ဘန်ကွန်ကျေးရွာမှာမြန်မာရွှေပြောင်းကလေးငယ်1000လောက်ကိုစာသင်ပေးနေတဲ့အကြောင်းတစ်ခုပိတ်ခံခဲ့ရတာကိုအကြောင်းပြုပြီးသူကအခုလိုသတိပေးခဲ့တာပါအဲ့ဒီအကြောင်းဟာထိုင်းအမျိုးသားပညာရေးအက်ဥပဒေနဲ့အညီမှတ်ပုံတင်ထားခြင်းမရှိတာကြောင့်ဥပဒေကြောင်းအရပိတ်ပစ်တင်တာမှန်ပေမဲ့လည်းနေဆက်ဖြတ်ကျော်ထွက်ပြေးလာတဲ့ရွှေပြောင်းကလေးငယ်တွေရဲ့ပညာသင်ယူခွင့်ဆိုင်ရာလူအခွင့်အရေးတွေအပေါ်တည်ရောက်မှုရှိလာတာကိုလည်းသူကထောက်ပြခဲ့ပါတယ်။အပိတ်ခံရတဲ့အကြောင်းလိုမျိုးသင်ကြားရေးစင်တာပေါင်း63ခုလောက်ထိုင်းနိုင်ငံထဲမှာရှိနေပြီးစုစုပေါင်းကလေး2000လောက်ပညာသင်ယူနေကြောင်းကန်နာဘီကဆိုပါတယ်။အများစုကတော့နီးမှန်လမ်းမှန်ပညာရေးလမ်းကြောင်းတွေကိုလက်လန်းမမီနိုင်တဲ့ရွှေပြောင်းလုံသားမိသားစုဝင်ကလေးငယ်တွေစစ်ဆောင်မိသားစုဝင်ကလေးငယ်တွေပါသူကဥပဒေရှူထောင်ကနေအကြောင်းပြပြီးအဲ့ဒီလိုတရားမဝင်အကြောင်းတွေကိုပိတ်ပစ်မယ်ဆိုရင်လေထိုင်းရဲ့အမျိုးသားပညာရေးစနစ်အောက်မှာအဲ့ဒီကလေးတွေကိုအဆင့်မီပညာရေးအခွင့်အလမ်းတွေလက်လန်းမီနိုင်မဲ့တီးခြားစင်တာတွေစီစဉ်ပေးတင်ကြောင်းလဲတိုက်တွန်းခဲ့ပါတယ်ငယ်ရွယ်စဉ်မှာတင့်တော်တဲ့ပညာရေးအခြေခံတွေလက်လန်းမမီခဲ့ဘူးဆိုရင်အဲ့ဒီကလေးတွေဟာအနာဂတ်မှာလူမှုစီးပွားရေးပြဿနာတွေနဲ့ကြုံတွေ့ပြီးထိုင်းလူအဖွဲ့အစည်းအတွက်လဲဝန်တော်ဝန်ပိုးဖြစ်သွားစေလိမ့်မယ်လို့ထောက်ပြခဲ့ပါတယ်။နောက်ပြီးသူကကလေးတွေရဲ့ပညာသင်ယူခွင့်ဆိုင်ရာအခြေခံရပိုင်ခွင့်တွေကိုအကြောင်းပြုပြီးလက်ရှိကိစ္စကိုလွှတ်တော်မှာတင်ပြဆွေးနွေးသွားမယ်လို့လည်းပြောပါတယ်။အပိတ်ခံရတဲ့မြစ်တာရိတ်အကြောင်းမှာចောင်းသားတွေစုပြီးမြန်မာနဲ့ထိုင်းနိုင်ငံတော်တချင်းတွေစုံနေကြတဲ့ဗီဒီယိုထွက်ပေါ်လာတဲ့နောက်ပိုင်းအာယုံဆိုင်စရာတွေဖြစ်ပြီးစက်တင်ဘာ4ရက်နေ့မှာပိတ်သိမ်းခံခဲ့ရတာပါ။အဲ့ဒီကြောင်းဟာအရင်ကဘန်ကုံနည်းပညာကောလိပ်အသုံးပြုခဲ့တဲ့အဆောက်အအုံမှာတရားမဝင်ဖွင့်လှစ်ထားတာဖြစ်ကြောင်းစစ်ဆေးတွေ့ရှိခဲ့ပါတယ်။ဖြစ်စဉ်နောက်ပိုင်းမှာတော့ဒေသရင်းမှာရှိတဲ့နောက်ထပ်တင်ကြားရေးစင်တာ5ခုကိုလည်းအာဏာပိုင်တွေကပိတ်သိမ်းခဲ့ကြောင်းသိရပါပါရှင်။ကဲဒါကတော့အကြောင်းတွေပိတ်ခံရတဲ့တရေကလည်းသိပြီးသားပါနော်။အဲ့တော့ဒီကြောင်းပိတ်တာနဲ့ပတ်သက်ပြီးကြောင်းသား2000လောက်ကကြောင်းမတက်ရတဲ့အခြေအနေမှာရှိပါတယ်နော်။အဲ့တော့သူတို့ပြန်ပြီးတုံးတက်တဲ့ဟာကဖေးဖေးမမနဲ့တုံးတက်ပြီးတော့ပြန်ပြီးကြောင်းတွေဖွင့်ခွင့်ရမယ်ဆိုရင်တော့ဒီကြောင်းသားတွေအတွက်ကတော့တကယ်ပဲနော်အခွင့်အရေးကြီးပြန်ရမှာဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်တို့သတင်းတစ်ပုဒ်ကတော့ကျွန်တော်မန္တလေးသတင်းလေးပေါ့နော်မန္တလေးမှာရွှေပိုင်းရွှေဆိုင်ပိုင်ရှင်ကဆိုင်ဖွင့်ဖို့အသွာနေမှာဓမြတိုက်ခံလိုက်တဲ့သတင်းမျိုးဖြစ်ပါရင်နော်အဲ့တော့ဒီလူမှုကွင်းမှာလည်းတော်တော်လေးပြည့်နေနေဖြစ်ပါရင်နော်အဲ့ဒီရဲ့ဗီဒီယိုဖိုင်လို့ကျွန်တော်တစ်ချက်ကြည့်ကြည့်လိုက်အောင်နော်ကြောက်စရာကောင်းတဲ့အထိမှာရှိပါနော်ကြည့်ပါဦးဘယ်နည်းနည်းနဲ့300 300 500 500တစ်ချက်ပို့လိုက်ဟုတ်ကဲ့ခဏလေးငါရောက်ပေါ့နော်6ရောက်တနေ့နဲ့ချိန်ထားနော်ဟိုဝင်ထပ်ကိုတိလို့ပေါ့သူတို့ပဲချိန်သွားမလဲထွက်မလဲဆိုတော့တိလို့ဖြစ်မယ်နော်ရာကဲတွေ့ရတယ်ပါမယ်နော်ခေကြီးကမကောင်းတော့ဆိုတော့အမတော့ကြောင်နေရတော့လက်ကမောက်ခတ်လာတဲ့အနေထားမှာရှိပါတယ်နော်
โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ရခိုင်ပြည်သတင်းလေးပါเนาะစစ်ကောင်စီကမောင်တော်နတ်ခခနှစ်စကန်ဟောင်းကိုဘုံကျဲအကျဉ်းသား50ကျော်တည်ဆုံပြီးအများအပြတ်ဒဏ်ရာရတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်เนาะမနေ့ကလည်းကျွန်တော်တခုတင်ထားခဲ့ရပါเนาะဒါကတော့ကျွန်တော်ဗီဒီယိုဖိုင်လေးပြပေးခြင်းလို့ဖြစ်ပါတယ်အဲ့တော့ဒီကျင်းစကန်မှာဆိုရင်တော့များသောအားဖြင့်ကစစ်ကောင်စီစစ်တုပ်ပန်းတွေကိုထားတဲ့စကန်ဖြစ်တယ်လို့ပြောတယ်ပေါ့เนาะအဲ့ဒီမှာသူတို့ဘုံကျဲလိုက်တော့သူတို့ရဲ့စစ်သားစစ်တုပ်ပန်းတွေကိုပြန်ကျင်းပြီးတဲ့အခြေအနေလေးဖြစ်ပါတယ်เนาะအဲ့တော့ဗီဒီယိုဖိုင်လေးနဲ့ကျွန်တော်တစ်ချက်တော့သွားမှကြည့်ကြည့်အောင်ဟုတ်ပါတယ်ဒီကြောင်တော့2024ခုနှစ်စတံမလာကိုရနီရေကိုနိုင်ခွေးမှာစဲကုန်စီကကျက်ဖက်တန်းနဲ့လာပဲလို့နေပြီကေအဲကျွန်တော်တို့ဘက်မှာဖန်ခံထားတဲ့စဲကုန်စီတက်ဖို့အောင်တိရပိကေမူဆလွန်လာနိုင်ကြီးဒီကိုရှောက်ထော်ရဲရှောက်ခန့်ကိုနေပြီကေအဲကြာတော့ပေါက်ခွေးကဆဖရိုက်ပါတယ်ရေကေဒင်းနေရာမှာအဲလူဇန်နေရာထိခိုက်ပြီးကေတန်နေရာကြာဆုံးတော့ကျွန်တော်မသိပါသေးရေကေအဝတ်တော့ကနေပြီကေအဆောက်တိတော့အလုံးပရောကြာလာသေးရင်ပါတယ်အဲတော့ရမနေပြီကလူဒီရမအောင်လုံးကတော့ဘယ်ကနေရောအောက်ထပ်ညပီလို့အစော်ဒီပရိုလို့ဖိုင်နေတာဟင်းပါတယ်ဟုတ်ပြီကျွန်တော်ဒီလေးရန်ကုန်မှာလဲပေါ့နော်သတင်းတူးလေးရှိတာဖြစ်ပါတယ်နော်ရန်ကုန်မှာဆိုရင်လည်းဒီ Bluetooth speaker တွေနဲ့ပေါ့နော်တို့ကြွေးကြော်တန်တွေနဲ့ဒီတို့ဖွင့်ပြီးမှပေါ့နော်ဒီမြို့လေကောင်မှာဒီတော်လိုင်းဖွဲ့တွေ UG တွေဘယ်လိုမျိုးလှောက်ရှားလဲဆိုတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်ကြည့်ကြအောင်နော်ရန်ကုန်မြို့ထဲမှာလုံလုံရဲရဲဆိုရဲเนาะတော်တော်လေးကိုတက်တိရှိတယ်ဖွဲ့ပြီးဖြစ်ပါတယ်เนาะလေးစားဖို့ကောင်းပါတယ်โอเคမထုတ်လိုက်ပြီမဆွဲချင်းတဲ့နေစပီကာပေါက်တယ်ဟုတ်ပြီကျွန်တော speaker ပါထားတယ်ထားပြီးတော့ speaker နေရာကိုတော့တခါလေ camera ပါတခါထောင်ထားပြီးသားเนาะတော်တော်မိုက်တယ်ရောက်လာပြီနော်ဟာအင်ကတ်မော်ဒယ်ရောက်ပါဟာကျွန်တော်တော့တော့ဘူးလေဘယ်လိုလဲဒီမှာဒရာမပါဘူးခင်ဗျာဟုတ်ပြီပါတယ်အမလို့တော့တော့တော့ဟိုကနေလို့မကြောက်ဘူးလားဗျဟုတ်ပြန်မကြည့်နဲ့ဟာပြီလားဟာလို့တော့ဘူးတဲ့ညက်ညက်โอเคเนาะတော်တော်လေးကိုတလေးရှိပါတယ်เนาะဟုတ်ကဲ့ပါဘာဟုတ်ကဲ့ပါပါတယ်ပါအဘသားသမီးတွေကတော့ပြာနေတာပေါ့เนาะမကြခင်လဲเนาะဒါမျိုးတွေဒီတကက်လူလူအစ်စ်တွေနေပြန်ပြီးတော့အုံကြွလာရင်တော့ဒီတော်လိုင်းကတော့เนี่ยพี่แม่ฉิมมาใช่ป่ะเนาะโอเคจนนอกแทบวิดีโอตะบึกก็แล้วเนาะดีสิกกองซีสไนเปอร์ตะมาเดียวก็อลิ้นဝင်ลาพี่တော့ตูเนี่ยเมฟิชลงท่าได้วิดีโอไฟล์โตเลยเราจะเฉลาะจิ๊ดๆอ่ะเนาะอีเวปะเนาะดูตะจี้ไบล่าตั้งไงไบล่าไอ้เหลือบ่เนาะอันนี้ดีอ่ะเฉลาะตีเนี่ยเฉลาะจับไปโอเคครับเนี่ยว่าบ่ลูจี้ไบมีอ่ะบ่ลูจี้ไบตัวว่าบ่50จอ60นี่บ่ตะชู่จอ20จอไอ้จอมีอ่ะบ่ตะชู่ตัวว่าบ่18 19น่ะเลยว่าผิดซะจ๊ะมีอ่ะบ่အဲ့လိုမျိုးအဲ့ဆိုအဲ့လိုမျိုးဒီဘယ်နှစ်ယောက်လောက်ရှိခဲ့လဲညီရဲ့ဟောလေမြန်မာတော့ဟောဟောပေါ့9ယောက်လောက်ရှိပါရောမျိုး5ယောက်လောက်လုံးဝပြန်ပြီးတော့ပြန်လာတာပြန်ပါပြန်ပါလာခေါ်တော့ရခေါ်ပြီးတော့ခါတက်လိုက်တော့အဲ့လိုမျိုးဟောโอเคโอเคအဲ့တော့ဝန်နေပြန်ပဲပေါ့နော်โอเคဟုတ်ပါဘူးဂျိုအဲ့ဆိုမြန်မာပဲအရှိုးတော့ဟော18 19နဲ့လည်းဟောဖြစ်သွားကြများပါအဲ့လိုမျိုးဟော
အဲ့လိုမျိုးတွေဘယ်နှယောက်လောက်ရှိခဲ့လဲရေ။လေမြန်မာတော့ပေါ့။ဟွာပေါ့။9ယောက်လောက်ရှိပါရောမြောင်။9ယောက်လောက်လုံးဝပြန်ပြီးတော့ပြန်လာတာ။ပြန်ပါလာ။ခေါ်တော့လည်းခေါ်ပြီးတစ်ခါတက်ပလိုက်တော့အဲ့လိုမျိုး။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဒါတော့ဝန်ထဲပြန်မယ်ပေါ့နော်ဟုတ်ကဲ့ဒါဒီစစ်တပ်ကဒီလိုမျိုးလုပ်နေတာတွေဟုတ်တာညီတို့ပေါ့နော်ဒါကိုယ်တိုင်မျက်စိနဲ့မြင်တဲ့တက်တီတွေလည်းဒီလိုမျိုးတွေလည်းအများကြီးရှိရပေါ့နော်ဒါကကလုတ်ခဲ့တဲ့တက်တီလည်းညီတို့ပြောတဲ့အဲမှာပေါ့နော်ကပါလွားပြီးပဲဆိုတော့ဒီလိုမျိုးဟာတွေကဒါဖြစ်သိပြီးတော့အန်ဒီအချိန်ချင်းကြိုက်နော်ပြန်လည်းရေးယူနိုင်ဖို့အတွက်လုပ်ရမယ့်ဒီဆံမျိုးတွေဖြစ်ပါတယ်ပေါ့နော်အန်နောက်ပြီးတော့ဆက်ပြီးတော့ညီတို့ထပ်ပြီးတော့မေးချင်တာပေါ့နော်တခုကတက်ရှိပေါ့နော်ဒီစစ်တပ်အတွင်းထဲမှာဒီဒီစိတ်သက်ရေးရပေါ့နော်အခြေအနေတွေကဘယ်လိုမျိုးတွေရှိလဲဘောနောနောက်တော့ဘာလဲဆက်ဖြစ်လာနိုင်လဲဘောဆက်ဆက်ရရတော့ဘယ်လိုပြောမလဲဒီပုံစံလမ်းလားဆက်ဖြစ်နေရတော့ဆက်ဆက်ရပြိုကွက်ကြမှာပဲဒီစစ်တပ်ကြီးဆိုချိန်မှရှိလာတော့မှမဟုတ်တော့ဟုတ်ကဲ့ဟုတ်စိတ်ဆက်ရရပုံမှာအာဘယ်လိုမျိုးအနေထားမျိုးတွေရှိလဲတနားမှာလိုမျိုးဘောနောဟိုရိုင်းဆိုင်စိတ်တွေပေါက်နေရလားအဲဒါမှမဟုတ်လေတို့ကဟိုလူဘောနောဟိုတို့ဝဲနိုင်မေပြီးတော့ထင်ပြီးတော့ဘောနောဆက်ပြီးတော့တော်လန်းနေရလားအဲ့လိုမျိုးပေါ့နော်ဒီစိတ်တက်ကြီးကသူတို့အတွင်းထဲမှာအခြားသောဘယ်လိုမျိုးပုံစံမျိုးလေးရောညီတွေ့တာရှိရတဲ့ရှိတယ်ပါဟောဘောဆရာသူတို့ကဘယ်လိုပြောမလဲသူတို့ကနိုင်မထင်းနေတာဒါပေမဲ့မနိုင်ဘူးဆိုတာသူတို့တိရတဲ့နေရာတင်ငါဟိုဟွာဖြစ်နေအရှုံးမပြည့်ပြည့်နဲ့လုံနေဘူးဟုတ်ကဲ့ဟုတ်ကဲ့ဒီပတ်ပေါ့နော်ဒီအောက်မှာရှိတယ်ပေါ့နော်ဒီမြေပြင်မှာဆောင်ရွက်နေရတဲ့တက်တွေပေါ့နော်ဒီရရှိစစ်တီတက်တွေရဲ့ရဲကပေါ့နော်သူ့ရဲ့ဒီစကောင်းဆောင်တွေပေါ့နော်ဒီနေပြီးတော့မှသူတို့လှမ်းပြီးတော့ကဲဥချုပ်ပြီးတော့မိတ်ပေးနေတဲ့စကောင်းဆောင်တွေအပေါ်ရောဘလို့အမြင်လေးရှိလဲဘလို့မျိုးတွေသူတို့တွေဆန်သားချက်တွေရှိတာတွေဟုတ်လားတကယ်ချင်းချင်းချင်းပေါ့နော်ဒီဖွင့်ပြောတာတွေဘာညာတွေပေါ့နော်ဒါမှမဟုတ်လေအရာရှိတွေကအောက်ကဒီစစ်တီတွေကိုပြောတဲ့အခြေအနေမျိုးတွေမှာဘလို့မျိုးတွေရောညီလေးကြားပူတာတွေရှိတယ်ဟုတ်ပါတော့အကြီးကဘလို့ပြောလဲသူတို့ကစစ်မတက်ရအရာကုန်းကနေမှနေပြီးအောက်ကလူတွေသိချင်းနေမသိချင်းတို့လွတ်ထားတော့ဟောဒီတော့လေသူကမသိဘူးလေဟာသူကတော့လှုပ်ရှင်လာလောက်တာပေါ့အကြီးဆိုတော့သိတဲ့အတိုင်းပဲအဲအရာကုန်းထဲမှနေပြီးနှံ့နေရောမသိဘူးကြီးလိုက်ထမင်းစားချင်းစားလိုက်ပါမလုံးလုံးကမအောက်ကလူအောက်ရှုပ်ပြည့်မကြည့်ပါဘူးအောက်ရှုပ်သင်ရင်သေးသေးဆိုလွတ်ထားတော့ကဲနောက်တဲ့ဗီဒီယိုတစ်ခုဗီဒီယိုတစ်ခုကဒီရေဘလူးပေါ့နော်ရေဘလူးကဒီမှာသူဖားစီရပြီးနေစစ်တုံးမတစ်ယောက်ကိုဘာတွေမေးနေလဲတစ်ချက်ချင်းကြည့်အောင်တင်းလို့မသိလို့ဝင်ခဲ့မိတယ်ဟုတ်လားအင်းနာမနေခဲ့မိတယ်သူတပည့်လုံးမိတယ်ပေါ့နော်အစံတနေ့ကို3000ရတယ်သူ sorry တနေ့3000ပေးတယ်မင်းကျူးလားตุ้ยดิกองลูกเป็นยังอยู่ล่ะก่อนมันน้องอยู่ยองยองน่ะแต่คู่ตัวอย่าง30แล้วยองน่ะคู่ชื่อเลยลูกอ่ะ30แล้วลูกอ่ะ30แล้วชื่อพี่ยองเนี่ยยองอ่ะไปมาแล้วก็ก็ก็มาป่าป่าเลยอ๋อก็ก็มาอยู่อ่ะแหละดิกองนี่แหละมาป่าเลยครับเอาดิแล้วพี่รอประมาณ9รอบ4รอบที่ประมาณก็มาโกกมามา9รอบ4รอบชื่อเลยเล่นแน่ไปแล้วดิเอาชุบยิงมูอ่ะยอเอาชุบยิงมูอ่ะไอ้ยาสุกูไอ้ก็หลุดเลยป่ะล่ะครับอืมเดี๋ยวดิเอาชุบยิงมูไอ้ก็หลุดโกกมามาตะแน่ล่ะตะหลอกไปแล้ว9รอบ4รอบอืมครับแล้วทีนี้โกกมาเอาชุบยิงมูกูด่าอ่ะตะแน่ชื่อโหยไอ้นี่ตัวรู้ไปได้หาไปสิไอ้นี่ไอ้นี่อุชุยมูมาตรุบไปได้ตะแหน่ชื่อหรอครับไปจ๋าล่ะใช่ไปจ๋าล่ะครับเป็นตะแหน่ชื่อเหรอครับคนนี้คนละคนตะแหน่ชื่อเหรอบาดิชื่อไม่ได้โกลงเหี่ยวไรเฟิลเนี่ยโกลงจีเนี่ยไรเฟิลเนี่ยครับไรเฟิลเนี่ยชื่ออ๋อไรเฟิลโหลถ้าไปจะปิดๆเลยอ่ะอ๋อไม่ได้ล่ะกาบายล่ะดีๆแหละกาบายล่ะกาบายอยู่แล้วมาห่อเลยอืมๆโดนดูมาชื่อเยอะชื่อเยอะมันดูมาบลูชื่อเอเนี่ยนี่โดมาเว้ยครับอืมกวนดูมาก็เป็นยามาชื่อ25ยาโอ้คนยา4ยาเป็นน้าไปเลยกวนดูดูอะไรบ้องกงกวนแม่บ้องกวนแม่ครับบ้องกวนแม่มายงชื่อโตรู้นี่เนี่ยโอเคจนเราซ้อมนี่แหละเนาะดีตอนไลน์ยีมาทับปุ๊ซ้นซั่นตะบันลงนี่แหละกูซีเอฟวีโอติเฉลาะจิจิเอาเนาะဟုတ်တယ်မချပြရှင်းတယ်ဘယ်လိုပြလဲမချလို့မချပြလို့မရဘူးဘယ်လိုလဲစနစ်ကချပြလို့ပဲဒီသူကဘယ်လိုယုံကြည်လဲဒါပွင့်ရင်းပြောရမယ်ဟုတ်တယ်မလားချပြလို့ဒီသူကဒီစနစ်ကိုလက်ခံတယ်ကျွန်တော်တို့ကလည်းဒီစနစ်ကိုအတက်တွင်းတယ်ဆိုတာပွင့်ရင်းမြင်တာပါရှိလို့ဘယ်ကောင်မှကိုလို့မရလို့ဒါကိုအတက်တွင်းတာအဲ့တော့လ
လက်ရှိချိန်တော့ PSD မှာကျွန်တော်တို့ဥဆောင်ပြီးလုပ်တယ်အဓိကတော့ကျွန်တော်ကနာမည်ခိုင်းပြီးလုပ်တယ်เนาะအကဲတခုခုပြောရတယ်အားမပြတ်နဲ့အားမယော့နဲ့ဒီအောင်ဆက်လို့ကျွန်တော်တို့လူတို့နောက်ထပ်တစ်ယောက်ဆွဲထုတ်ပြီးတော့ဆက်ဥဆောင်ပြီးလုပ်တာဒီစနစ်ရှိနေပြီကျွန်တော်တို့ဘယ်တော့မှပြီးလို့အရင်ရော့နေပြန်အကြောင်းမရှိဘူးပြအောင်လုပ်မယ်ကျွန်တော်တို့လွှဲနေပြီအားမနာနဲ့အာကိုစီကတော့လုပ်နေတယ် what to be မင်းနဲ့တရားတော့အမှားလေးရခုနလိုက်မလုပ်နဲ့နည်းနည်းလေးတော့အမှားမခံနဲ့ကျွန်တော်တို့လည်းဘာဖြစ်လို့လဲအဲ့ဒီနည်းနည်းလေးအမှားတာကိုခွန့်လွန်နဲ့နောက်တော့ခိုးပြပေါ့ဒါရှင်းတော့ကျွန်တော်တို့လည်းဒီအချိန်ထိလူရှင်းမှာရင်ကောက်ခေါင်းပုတ်ပြောရဲဆိုတော့အဲ့ဒီစနစ်တွေထုတ်ထားလို့စနစ်ကမထုတ်ထားကျွန်တော်ရှင်းနေမရှင်းရကြည့်ပါရတာလည်းပတ်စံကျွန်တော်သုံးချိန်သုံးမယ်ဘလို့မှလည်းကျွန်တော်ပြန်မပြောတော့ကြောက်ကြကျွန်တော်တော့ခိုးပြပေါ့အခုပြန်ပါဖြစ်တယ်တော်လိုင်းထိလိုက်တယ်လက်ရှိတော်လိုင်းမပြီးဘူးဆိုတော့အဲ့ဒီဟာတွေကြောက်တော်လိုင်းကြားနေတယ်ဒါကြောင့်မလို့ဒီတော်လိုင်းခက်မြန်မြန်ပြီးဖို့လို့ခက်မြန်ပြီးဖို့အတွက်ကျွန်တော်အမြဲစဉ်းစားတယ်ကျွန်တော်ရမ်းပြီးခင်ကောင်းမြတ်တယ်မတည့်လူတွေကလည်းအကိုစီအောင်လို့ဖြစ်မယ်ကျွန်တော်ညီးနေလို့လည်းအတိုးမှမရှိတယ်ညီးလို့ဟုတ်တယ်မလားအဲ့တော့ခက်မြန်မြန်ပြီးဖို့အတွက်ဘာလိုအပ်တယ်ကျွန်တော်တို့စနစ်တကျတွားနိုင်ဖို့အတွက်လိုအပ်တယ်အဲ့ဒီပေါ်မှာပြည်သူတွေအားလုံးကလည်းတောင်းမရှိတယ်ကျွန်တော်လည်းပြည်သူပြောက်ဒါကျွန်တော်ဆိုရင်ပြည်သူပြောက်နေကျွန်တော်လုပ်နိုင်နေတယ်ကျွန်တော်လို့ဒါကြောင့်မို့ဒီကညီကိုတွေအကိုတွေလည်းကိုပြည်သူပြောက်နေတယ်ကိုဖန်တင်ကပါနိုင်တယ်ကိုစီးပွားကိုလုပ်မယ်ဘာမှမတော်နိုင်ရောတော့တနေရာကစနေတကြလေးကျွန်မအားလုံးတော့သူ့ကောင်းစင်နဲ့သူမှတန်းရတဲ့ငယ်ချင်းဆိုတန်းရတဲ့ငယ်ချင်းကျွန်မဘလူးဘလောက်အကောင်လုံးအတိအကျပါပါတယ်နော်ဒါကြောင့်မလို့ဒီအခွက်လေးလှုပ်ထားတဲ့ပုံတကယ်စနစ်ရှိပါတယ်တက်လဲတက်ရက်တယ်အခြားဒီဗီဒီယိုဖိုင်လေးကိုတွေ့သွားတယ်အခြားပြည်ပနိုင်ငံမှာရှိတဲ့ညီကိုမောင်တို့နဲ့အရင်းနဲ့လဲအတူယူကြပါကျွန်တော်တို့တော်နိုင်ပြောမှဆိုအဲ့လိုမျိုးစနစ်တကြလေးလှုပ်လို့မဆိုတယောက်နဲ့တယောက်လဲဆွဆွဲစရာတွေအကြောင်းမရှိဘူးဟုတ်တယ်မလားဓမ္မဦးဆောင်တဲ့လူတွေနဲ့ဒီစင်းပြလိုက်ရုံပဲဓမ္မကြည့်လိုက်ဦးဆောင်တဲ့လူတွေကလည်းအဲ့လိုစနစ်တကျလေးတွားကြမယ်အနောက်မှာရှိတဲ့ပြည်သူတွေကလည်းအင်လိုက်အားလိုက်ပါဝင်ကြမယ်ဆိုကျွန်တော်တို့တော်နိုင်ဘယ်နှစ်ကြာကြာပြည်သူတော်နိုင်မနိုင်ကြအကြောင်းမရှိဘူးเนาะလေးစားကောင်းမှလှုပ်ထားတာမကြည့်လိုက်အားလုံးလည်းလေးစားပါလေဒီလိုမျိုးတက်ညီတက်ညီနဲ့လေကိုစင်းပြောရင်တော့ဒါကျွန်တော်ရဲ့အားတွေပဲကျွန်တော်ဒေသတစ်ခုတွားတယ်ဘေကလန်းနေဗျာမလာလှုပ်တဲ့လူကလှုပ်တယ်မနှောက်တော့မလှုပ်ဘူးကျွန်တော်လည်းစိတ်ပြတ်တော့ကျွန်တော်နောက်မတိလို့ကြီးငှားတော့လှုပ်နေတာဒါကျွန်တော်တို့သွေးမိအဓိကဒါပဲဒါကြောင့်မလို့ကျွန်တော်လူ9ယောက်ရှိရင်9ယောက်စီးအောင်လုပ်မယ်။ဟော9ယောက်ကနေနောက်ထပ်20ယောက်ကျွန်တော်ဆိုအဲ့ဒီဘွာထားနိုင်မှာကွာ။အခုဒီ PSD တို့တာအောင်မြင်လာတယ်။အောင်မြင်လာတဲ့အတွက်မင်းကြီးမောင်မြင့်လူမျိုးတို့ဘက်ကခေါင်းဆောင်တွေကသထပ်တိုက်ခိုက်တာလို့ဖြစ်လာပြီ။တော့ကြရတယ်ကွာ။ဒါကတော့ညတူတဲ့လူချင်းမျိုး။ဟုတ်ကဲ့မင်္ဂလာပါ။လူတွေပစ္စည်းတွေမနေဘူးနော်။ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ပါ။မင်္ဂလာလေးကတော့လည်းလာရမှာလာပြီးတော့ဘာလို့လဲပြန်အောင်လာတန်းပြရပြုံးလုံးပြုံးလုံးမှာကဲကြည့်ပါတော့စာရေးကလေးမနေကဲဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်နော်ခမထိုင်းနိုင်ငံမှာနော်သူဆွဆွတမန်ပါနော် PSD network ဆိုရယ် program လေးကိုလည်းအသက်သွင်းနေတယ်လို့သူရဲ့ UB ဒီထောက်ပို့လုပ်ငန်းကိုလည်းသူဆွဆွတမန်လုပ်နေတွေ့ရပါတယ်နော်တကယ်ပဲလေးစားဖို့ကောင်းပါတယ်နော်ဟုတ်ကဲ့ဒီညသတင်းတွေကဒီလောက်ပဲဖြစ်ပါတယ်နော်အစားဆုံးကြည့်ပေးသူရောက်စီတိုင်းသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးခြင်းနဲ့ကင်းလို့ကြပါစေခင်ဗျာ